ပါခင်ဗျာကျွန်တော်နေ့မြောက်တက်ဆက်ပေးမှာတော့အသက်အန္တရာယ်ကင်းခါရာပဲဖြစ်ပါတယ်ခင်ဗျာအသက်အကင်းင်းခါရာကိုကျွန်တော်မေဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးတို့အသုံးလုံးအသုံးချလို့ရအောင်ရုပ်ဖွဲ့ပေါ်များလို့လည်းမေဆွေတွေရုပ်ဖွဲ့ပေါ်များလို့ရအောင်ကျွန်တော်ပြန်လည်းမြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာလိုတိုရှိမီရွာတယ်လည်းရန်ကိုလွယ်တယ်အတိဘယ်တဲ့ထီမီလွန်လာတယ်အသက်အန္တရာယ်ကင်းခါရာပဲဖြစ်ပါတယ်ခင်ဗျာအသက်အန္တရာယ်ကင်းခါရာကိုအလုံးမသွားမီအိမ်ကနေမထွက်မီခရီးတွေမသွားမီမှာယူဖပေါ်များတင်ပါလေခင်ဗျာကျွန်တော်တို့ခီဝေခီနီးသွားဖို့အတွက်လမ်းတလျှောက်လုံးစိတ်ချမ်းသာကိုကြက်မာတဲ့အသက်အန္တရာယ်ကင်းဘေးရှင်းမှုအတွက်ဒီကရတော်ကိုယူဖပေါ်များနိုင်ပါလေခင်ဗျာဟုတ်ကဲ့မိတ်ဆွေတို့ရဲ့ဗောနောမိတ်ဆွေတို့ကအသက်20ဆိုလဲခေါက်20အသက်30ဆိုတဲ့ခေါက်30အသက်40ဆိုတဲ့ခေါက်40ဗောနောယူဖပေါ်များနိုင်ပါတယ်တလန်းလုံးမှာအသွာပြောင်းဘေးနဲ့ကင်းရှင်းပြီးစိတ်ချမ်းသာကိုကြမ်းမာနဲ့တော်လန်းတာလို့လာလန်းဖြောက်စေပါတယ်ခင်ဗျာအသက်အန္တရာယ်ကင်းဝေးတဲ့ဘေးရန်ရှင်းစေပါတယ်ဟုတ်ကဲ့ယူဖပေါ်များမယ်အသက်အန္တရာယ်ကင်းခါရတော်ကြီးရတော့ဗုဒ္ဓနံဇီဝိတ္တနတ္တကာကေနစီအန္တရာယောကတုံတထမေဟွန်းတုဗုဒ္ဓနံဇီဝိတ္တနတ္တကာကေနစီအန္တရာယောကတုံတထမေဟွန်းတုဗုဒ္ဓနံဇီဝိတ္တနတ္တကာကေနစီအန္တရာယောကတုံတထမေဟွန်းတုဗုဒ္ဓနံဘုရားရှင်တို့၏ဇီဝိတ္တအတ္တဤအန္တရာယောဘေးရန်၏ကိုကေနစီတစုံတစ်ယောက်သောသူသည်ကာတုံပြုခြင်းကနတ္တကာမတတ်နိုင်တထထိုတုမေကျွန်ုပ်၏အန္တရာယောဘေးရန်၏ကိုကေနစီတစုံတစ်ယောက်သောသူသည်ကာတုံပြုခြင်းကနတ္တကာမတတ်နိုင်ဟွန်းတုဖြစ်ပါစေသတည်းဆိုတဲ့အဓိပ္ပာယ်လေးပဲဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ဒါကြောင့်ကျွန်တော်မေဆွေတွေဒီကားတော်ကိုယုံကြည်စွာနဲ့ရုပ်ဖွဲ့ပေါ်များနိုင်ပါတယ်တလန်းလုံးမှာအသက်အန္တရာယ်ကင်းဘေးရှင်မီစိတ်ချမ်းသာကိုကြမ်းမှာဖြစ်စီပါတယ်အိမ်ကနေမထွက်မီရုပ်ဖွဲ့ပေါ်များတင်နေအလုံးမသွားမီရုပ်ဖွဲ့ပေါ်များတင်ပါတယ်ခင်ဗျာဟုတ်ကဲ့ကြည်ရှုနာဆင်ပေးတဲ့မေဆွေအားလုံးထူးပဲကျေးဇူးတင်ပါတယ်မေဆွေတွေအားလုံးပဲအန္တရာယ်ကင်းကြပါစေဘေးရန်နဲ့ကင်းရှင်းကြပါစေခင်ဗျာမေဆွေတို့ရုပ်ဖွဲ့ပေါ်များလို့တော့ခါရာဒီခါရာမန္တန်နေရှိနေကျွန်တော်ကွန်မမေးခဲ့လို့ရပါတယ်မေဆွေတို့ခက်ခဲရှိနေကိုမမရေးခဲ့မေးခဲ့လို့ရပါတယ်ကျွန်တော်ချက်ချင်းပဲเนาะပြန်လည်းဖြေချပေးပါတယ်မေဆွေတွေအားလုံးအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲဘေးနဲ့ကင်းရှင်းစိတ်ချမ်းသာကိုကျန်းမာရှိကြပါစေခင်ဗျာ